မြန်မာနိုင်ငံပန်းပညာရှင်များအစည်းအရုံးဘဟုကခွဲထွက်ပြီးပြန်လည်ထူထောင်ထားတဲ့မြောက်ကလာပန်းပညာရှင်များအစည်းအရုံးအလုံးအမှုဆောင်ဖွဲ့ဟာပထမဆုံးအကြိမ်ဖြစ်အပြင်ထွက်ပကြီးရေးဆွဲနေကြတာဖြစ်ပါတယ်။ အဲ့ဒီလိုရေးဆွဲရမှာARETI စမလောက်ကြေးရမှာဒီဇင်ဘာလ20ရက်နေ့ကတွားရောက်ရေးဆွဲနေကြတာပါ။ကြီးဆရာ30ကျော်ပါဝင်တဲ့ဒီအောက်တိုးပကြီးရေးဆွဲတဲ့ခရီးစဉ်မှာရေလုံငန်းလုပ်ကိုင်နေသူတွေရဲ့ဘဝတိုးဖော်ပုံတွေနဲ့ပတ်ဝန်းကျင်ရှုခင်းတွေကိုခဲပကြီးမင်းပကြီးရေဆွဲပကြီးစီဆွဲပကြီးအခဲရက်ပကြီးတွေနဲ့ရေးဆွဲခဲ့ကြတယ်လို့သိရပါတယ်။ အဲ့ဒီလိုပကြီးဆရာတွေရေးဆွဲနေတဲ့ပကြီးကားတွေကိုဒေသခံတွေကလည်းစိတ်ဝင်တစားလာရောက်ကြည့်ရှုခဲ့ကြပါတယ်။အခုမြောက်ကလာပန်းပညာရှင်များအစည်းအရုံးအလုံးမှုဆောင်အဖွဲ့တက ရေစစ်ဆိုးရလက်ထက်ကထူထောင်ထားတဲ့မြန်မာနိုင်ငံပန်းပညာရှင်များအစည်းအရုံးဘဟုကိုအသစ်ပြန်လည်ဖွဲ့စည်းပေးရန်ဆက်ကျင်ဆန္ဒပြဖို့စီစဉ်နေကြတယ်လို့လည်းသိရပါတယ်ခင်ဗျာ။အေးဒါပဲအဲ့ဒါဥထပါပဲ။